အမေကြီးတို့ကဒီအလုံးနဲ့တက်မွေးဝမ်းကြောင်းလုံနေပြီမဲ့လေဒီမျိုးရုံးမရှိဘူးအမေတို့အမေရဲ့အဖေကမိဘရနော်တချို့ကြတော့တမီးရဲ့ဒီတုတ်တန်တော့ဝင်လာပြီးတော့ဟိုအခုလူတွေအခေါ်ပြောဆိုတွေများနေတာသူပရာဇာတို့စန္နာလာတို့အဲ့လိုမျိုးအမေတို့ထင်ကြတယ်ဒါပေမဲ့အမေတို့ကဒီမျိုးရုံးကလာတာလည်းမဟုတ်ကူလိုမျိုးနာရေးချလာတဲ့အချိန်မှာဟာသူပရသာတွေဘယ်မှာလဲဟိဘာလဲဟိဆိုအရန်တော်တာဖြစ်တာအမေဝင်ကတ်ချပလိုက်တာအဲ့လိုပြောလို့အခုတော့ခဏရေးချင်းလည်းရှိသွားပြီဒီဒီဒီလာလဲတာတယ်တမီးကလာပြင်းနေဆိုတော့လာတာတဲ့အခါကျတော့အမေကအဲ့နေရအမေကိုတရားအောင်မှလာကြုံမဲ့လူမရှိမရှိတော့အမေကအဲ့နာနေပြီးတော့ဖြတ်လာတာတယောက်တည်းလာတာတယ်ဆိုပြီးတော့အဲ့ဒီကခေါင်းပြက်ကြီးပြေးတာတမီးရဲ့အဲ့ညောင်မေကနေဒီတော့ကိုဝင်ပြေးတာအဲ့တမီးကနောက်ကဖားလာအရှိကြီးတော့အေးအဲ့ဒါတခါနေပြောင်းမိုးလေးရွာတဲ့ကြီးနောက်အမေပြန်လာတဲ့အခါကျရင်နောက်ကနေပြက်ပြက်နဲ့လိုက်ပို့တယ်အဲ့လိုတွေပေါ့ဒေါခင်တန်းဦးဖြစ်ပါတယ်။မြားဒီတုတ်တံမှာအရင်တော့နော်အခုတော့ပင်စင်ရပါပြီ။ဥဆန်ရှားရဲ့ဇနီးဖြစ်ပါတယ်နော်ဒီတုတ်တံမှာလောက်ကင်ဥဆန်ရှားရဲ့ဇနီးဖြစ်တယ်မြား။အမေကအလုပ်တွေပါတွေလာတယ်ဆိုရင်အမေကာသမီးတွေဟိုပေါ့နော်ကြီးကြပ်ပြီးတော့ခိုင်းတယ်မိအမျိုးသားကနည်းနည်းအသက်ကြီးလာတော့ဒီသူ့ကိုပစ္စည်းတွေပါတွေဝယ်တာပြုတာဆိုရင်တော့သူ့ကိုခိုင်းသူ့ကိုဝယ်ခိုင်းလိုက်တယ်။ကျန်လာတော့အမေအဲ့ဒီဥစည်းတလားဥစည်းတယ်ပေါ့နော်အမေကြီးတို့ကဒီအလုံးနဲ့တက်မွေးဝမ်းကြောင်းလုံနေပြီမဲ့လေဒီမျိုးရုံးမရှိဘူးအမေတို့အမေရဲ့အဖေကမိဘရနော်တချို့ကြတော့တမီးရဲ့ဒီကုတ်တန်တော့ဝင်လာပြီးတော့ဟိုအခုလူတွေအခေါ်ပြောဆိုတွေများနေတာသူပရာဇာတို့စန္နာလာတို့အဲ့လိုမျိုးအမေတို့ထင်ကြတယ်ဒါပေမဲ့အမေတို့ကဒီမျိုးရုံးကလာတာလည်းမဟုတ်နော်အမေတို့အဖေကအဲ့ဒီမိဘရမေဖေနာမယဥခင်မီတဲ့နော်ဒီပြီးမှာလောက်တာအခုတော့အမေအဖေရောအမေရောဆုံးပြီပေါ့တမီးရဲ့အခုအရင်တော့ကတော့အမေယောက်ျားတယောက်နဲ့အလုသမားတွေနဲ့ပဲဒီကလေးတွေနဲ့ပဲကြီးကြပ်တာပေါ့အခုတော့အမေကြီးမှာဘယ်လိုလဲဆိုတော့တာသမီး၄ယောက်ဆုံးသွားတယ်အာသမီး၄ယောက်ဆုံးသွားတော့ကြံခဲ့တဲ့ကလေးလေး၈ယောက်ရှိတယ်အဖေအယောက်၂၀ကျော်ကကြံတဲ့ဟာတွေကအဖေမီဆုံးတယ်ပေါ့တမီးရဲ့တရှိရောက်ကအဖေမင်းမရှိကြအောင်ဥစုခွယူလေးတွေဆိုတော့သူတို့ကိုလည်းသူတို့မကြောက်နိုင်တဲ့အရွယ်လေးတွေအမေကြီးလည်းသူတို့သူများကိုမပေးနိုင်ဘာလို့သူတို့လာတောင်းကြတယ်အမေကြီးကမပေးနိုင်ကိုမီးတွေကအဖေတကွဲအဲ့ဒါဖေရသေးအမေရသေးနဲ့ဖေရတဲ့ကြားထဲမှာဒီလိုမျိုးပေါ့ဖွားရည်တွေရှိတဲ့ဖိုးရည်ဖွားရည်နဲ့ပါကွဲရမယ်ဆိုရင်ဘူးနည်းမပြီးဘူးသူတို့ကိုနိုင်ကလည်းမလိုက်ဘူးဒီကလေးလေးတို့တနေ့ကိုအမေ၆ပြီချဲရတယ်တနေ့ကို၆ပြီချက်ပြီအခုဆိုစံရပို့တော်သေးကြည့်လာသေးတယ်အဲ့လိုပေါ့အမေအဲ့လိုလုပ်ကအမေမျိုးသားကိုအမေကူညီတဲ့သဘောမျိုးလေးတွေလိုက်လုပ်ပေးတယ်ဒီအမှန်မှန်ဒီတာဝန်ကအမေယောက်ျားပြင်ဆင်ရတော့အမေသားအငယ်လေးဖြစ်တယ်ဒီသားအငယ်လေးကအမေကိုဘယ်လိုပြောလဲလို့ဆိုတော့မိတို့မတည်သေးဘူးလောက်ကိုင်းစားအမေမီးတွေနဲ့အဲ့လိုပြောတယ်အဲ့လိုလေးပေါ့သူကအမေကိုအရင်ပြပေါ့သူပါရတာလုပ်တယ်လို့ပဲအခုဆိုရင်ပြောပြောခန္ဓာရလို့ပဲပြောပြောအပြုံးမပြတ်တော့ငငယ်တုန်းကတော့အယံဒေါသတွေဖြစ်တာပေါ့ကို့အတက်ကလည်းငင်းနေတဲ့အချိန်သူတော့အယံဒေါသဖြစ်တယ်ဟဲ့တို့လိုမျိုးပြောခိုင်းအခုတော့ကြိုက်တယ်လို့ပြောတော့ဘာဖြစ်လို့လဲဆိုအမေတို့ရိုးသားစွာလောက်ကိုင်းစားတောက်တဲ့တွဲကြိုက်တယ်လို့အမေကိုခေါ်လို့ရတယ်ကြိုက်တယ်လို့ပြောလို့ရတယ်နော်ဘာလို့လဲဆိုတော့မြင့်မြတ်တော်လူသည်နိုင်ကြတော်အလုပ်ကိုလှုပ်တဲ့အတွက်ဟဟလားကြိုက်တယ်လို့ခုဆိုငငယ်တော့ကတော့တမီးရဲ့ဒေါသတွေဖြစ်တာပေါ့တချို့နာရေးချလို့အခုလိုမျိုးနာရေးချလာတဲ့အချိန်မှာဟာသူပရာသာတွေဘယ်မှာလဲဟိဘာလဲဟိဆိုအရန်ဒေါသဖြစ်တာအမေဝင်ကတ်ချပလိုက်တာအဲ့လိုပြောလို့အခုတော့ခဏရေးချင်းလည်းရှိသွားဒါမတိကြလို့ပါအမေတို့လိုလူမျိုးတွေရှိလို့လေသူတို့လေးတွေမပူမပင်းနဲ့ဟာလားဒီနာရေးကိုချခွင့်ရတာဒီလိုလောက်ကင်ပေးမဲ့လူမရှိဘူးဆိုရင်ဒီနာရေးကိုဘယ်လိုလုပ်ချဟာအမေတို့ဆိုရင်အမေယောက်ျားအသက်60မှာပြင်ဆင်ရတယ်
့အမေဒီမှာဒီမှာသုံးသွားတယ်ဒီမှာအဖေနဲ့အဖေနဲ့မေးရောက်ခမနဲ့အမေအဲ့ဒါရေမေးရောက်ခမနဲ့ရောက်ခမဒီနဲ့ရောက်ခမအမအဲ့သူတို့ဆိုရင်သူတို့တက်တက်ပေါ့သူတို့တွေလည်းပင်စင်ရပင်စင်ရပြီးကအမေယောက်ျားလုံမေယောက်ျားပင်စင်ရတော့နှစ်၄၅၆၀လောက်တော့ရှိပြီပေါ့တမီးရဲ့ဒီအလုတ်တက်တန်းလုံးလာတာအမေရသေးရောက်လာအမေကအရင်တော့ကဘလို့ပဲပြောပြောပေါ့နော်ဒီလိုမျိုးတွေဝင်မလို့အမေရနဲ့အမေသေးရောက်လာတမကောလိုက်မှာအမေဆိုင်ဖွင့်လာတာသမီးဟင်းနော်အဲ့ဒီအေးပြောရေးစုံတွေပါတွေဖွင့်လာပေါ့တမီးရဲ့အဲ့လိုဖွင့်ရနေပြီးတော့အမေအဲ့လိုသေးရောက်လာသေးရောက်တော့အမေပတ်ဆံนี่ยาได้อมีเม็ดแต่อเม็ดเนี่ยติอ่ะโรงงานเลี้ยงได้ยาได้ยาเนี่ยสุดแล้วอเมรุมีกาตุปีเลยแต่ตาตะมิเนี่ยแหละไม่ส่งได้นี่ไอ้ตรงอ่ะชื่อจ๋าได้ตู้ไอ้เลี้ยงนี่ตู้หาเนี่ยตู้นี่จ้าတော့ไอ้อเมไอ้อ้อมมาเป้อเมอ่ะ2ตักสอบปุ๊บแล้วตรุตะหยอกตะคั้นสิคาท่าได้ไอ้น้องเตยไอ้คอลเลกไอ้มาอะคูတော့ดีตาตะมิเนี่ยแหละส่งเนี่ยคอลเลกก็ฉันแหละอเมยาวงาได้สุดแล้วอเมแหละอัตตกะจี้ล่ะတော့เลี้ยงได้บาดิดูฉะปยุบไม่ยาวหน่อยเนาะအဲ့တော့အဲ့လိုခါကြတော့အဲ့ဒီအချိန်မှာကိုသားသမီးလေးတွေကကောက်ဆုံးသွားတဲ့အခါကြတော့အမေကဒီကလေးတွေအတွက်နဲ့ဘဝကိုရုံးရတော့တာပေါ့ကိုကြိုက်တဲ့လူတွေကြိုက်တယ်လို့အမေကိုပြောအမေခဏရင်ချင်းရှိပါအမေမိလေးတွေသာရင်အမေကျေနပ်တယ်အမေသူများတွေဘလို့ပြောအေးအမေရဲ့ခံယူချက်ရှိသူများပြည့်စုံမခိုးဘူးမလိမ်ဘူးနော်အမေနောက်ပိတ်ဆုံးဒီကလေးတွေမစားဘူးဆိုရင်အဝိပဲရှော်ကျွေးရရှော်ကျွေးရသူများအမေလောက်ကကျွေးအမေမသေးသေးပေါ့အမေတို့ဘိုးအဖွားတိဝိုင်းတော့လေမမတတ်နိုင်ပေါ့သူများအမေမွေးရတာ7ရက်ဆုံးရတာ4ရက်9ရက်ကျန်တယ်အပြင်မှာ9ရက်ကလည်းတချို့ကလည်းအိမ်နောက်နဲ့ကွဲပြီးတော့မအေးရှိပဲပြန်ကတ်ကြတော့မေဆိုတော့ထားလို့ဘယ်လိုလုပ်ရကိုမွေးထားတဲ့အမေလေဒုက္ခဘယ်လိုပဲရရကိုခါတိခံမယ်ကိုသားသမီးတွေဟိုတော့လမ်းဘေးရောက်မခံနိုင်ဘူးအမေပဲအုပ်ထားတာပေါ့တမီးရဲ့ကျမကြီးလို့ဒီဖြစ်ခဲ့တာမျိုးရှိတာဆိုတာအဲ့လိုမျိုးပေါ့အမေအဲ့ကောလိပ်အိမ်ကနေဈေးရောက်ပြီးပြန်လာတယ်ဒီလာလဲတာတယ်တမီးကလာပြင်းနေဆိုတော့လာတာတဲ့အခါကျတော့အမေကအဲ့နေရအမေကိုတရားအောင်မှလာကြုံမဲ့လူရှိမရှိတော့အမေကအဲ့နာကနေပြီးတော့ဖြတ်လာတာတယောက်တည်းလာတာတဲ့ဆိုပြီးတော့အဲ့ဒီကခေါင်းပြက်ကြီးပြေးတာတမီးရဲ့အဲ့ဒီညောင်မေကနေဒီတော့ဝင်ပြေးတာအဲ့တမီးကအနောက်ကဖားလာအရှိကြီးတော့အဲ့ဒါကိုအမေကငါအဲ့ကိုပြန်ပြောရည်လေလို့ငါ့ကိုကြောက်တယ်လို့နီးအကြောက်ကြီးလို့ပြောခါအောင်မယ်လို့ငါမပြောဘဲနေလိုက်တော့မယ်လို့နေလိုက်ကောအဲ့ပြန်နေ့ရက်3ရက်လောက်နေတော့အမေမျိုးသားကပြောတယ်နေနောက်နေ့ကျရင်လည်းစောစောပြန်လာတဲ့အိုးကလေးတွေနဲ့ထားခဲ့ပါကိုလေးအာနဲ့နင်းလို့ခေါင်းပြက်ကြီးကိုမြင်ပြီးပြီမဟုတ်လားလို့ငါလည်းအရင်မြင်ပြီးတာလို့ခေါင်းပြက်ကြီးကိုလို့ဆိုနင်းဘလို့တွေ့တာလေတဲ့ငါအဲ့ညောင်မင်းကနေပြီးပြေးလာတာတရားတဲ့ရောက်သူကတော့ယောက်ျားဆိုတော့တပည့်ဒီလိုပတ်ပြီးတော့လက်နှိုက်တိုင်မင်းထိုးကြည့်တော့ဘာမှမတွေ့အေးဟုတ်တယ်တဲ့အေးအဲ့ဒါတခါနေပြောင်းမိုးလေးရွာတဲ့ချင်းနောက်အမေပြန်လာတဲ့အခါကျရင်နောက်ကနေပြက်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 နဲ့လိုက်ပူတယ်အဲ့လိုတွေပေါ့အဲ့နေရာမနေ့9နာရီအဲ့လောက်ပေါ့အမေအရာအဲ့ဒီတင်ញိုင်းနဲ့ကိုသွားကျင်တာဒီတင်ញိုင်းမဟုတ်ပါလားယောက်သုံးမိတုတ်တန်ဆိုတဲ့တင်ញိုင်းအခုကဝန်တန်းအရာတွေဖြစ်သွားတယ်အမေအဲ့ဒီအမေကကြောက်တတ်တယ်ဒါအမှန်ပြောပြတာအမေကြောက်တယ်အဲ့တော့အမေအဲ့ဒီနေအဲ့ဒီချိန်မှာပဲအဲ့မနေ့9နာရီလောက်ကိုအဲ့ဒီဂူပေါ့သွားအိတ်ချက်လာအဲ့နဲ့အမေသွားအိတ်တုံးလုံးလဲတယ်အမေယောက်ျားခေါ်တယ်နေပဲသွားမလို့လဲလာခဲ့ဆိုမဟုတ်ဘူးတော့ခဏလေးလို့ဆိုလက်ကလေးပြခဲ့တယ်အတက်ကလည်းခက်ငယ်ငယ်ပဲရှိတယ်လေ30ကျော်လောက်ရှိအမေအဲ့မှာသုံးလုံးလေးလဲလိုက်တာအိတ်တာလည်းမဟုတ်ဘူးမအိတ်တာလည်းမဟုတ်ဘူးအဲ့ဒီမှာယောက်ျားနှစ်ယောက်နဲ့မိန်းမတစ်ယောက်ကဥစားရှားတဲ့အဲ့တော့အမေယောက်ျားတာဝန်ထမ်းဆောင်လုပ်နေဥစားရှားတဲ့မီးရှို့ဖို့ဘွက်ကိုခေါ်လာတာအလုတ်မနေ့လက်တင်ခံဖို့ပေါ့နော်ဆိုတော့နောက်ပြန်လာတဲ့အခါကျတော့သူတို့ကဟိုဘက်ကိုလက်ထွက်မသွားအဲ့ဇရာထဲမှာဇရာထဲမှာဆိုတော့အမေယောက်ျားအမေကိုနှိုးတယ်တဲ့အပြင်မှာအမေစိတ်ခဲရပေါ့နော်အဲဟိုတယောက်ထဟိုမှာအဲ့တဲ့ရောက်ပြီပဲပေါ့အဲ့နဲ့အဲ့တရေကြီးကပြောတယ်တဲ့အမေချစ်တလုံးပုတ်တာနေပတိနေပတိတဲ့တနေ့ရဆချန်ထားသေးတယ်တဲ့သူအဲ့လိုပြောတာအဲ့လိုပြောတော့အမေအဲ့တဲ့မှာဖျားသားကြီးဆိုတာလေဆိုရင်းနဲ့အမေလက်လို့ကတော့အဲ့တရေကြီးရိုက်ထားတဲ့အတိုင်းပဲဒီခြေထောက်ကိုအဲအဲ့လိုမျိုးတွေပေါ့နော်အမေကြုံတွေ့ခဲ့ရတာလေပေါ့အဲ့ဒါနဲ့ဒီယောက်ျားနှစ်ယောက်ကဒီအဲ့ဇေယကြီးထဲမှာနေတာတဲ့နောက်ပြီးတော့မိန်းမအားတဲ့မတ်ကျင်နွယ်တဲ့အတက်က26နှစ်ကနာပိုင်ရမီးမဖွားနိုင်လို့ဆုံးသွားတာတဲ့ဆိုတော့ပြောအဲ့လို
ตะเมียไอ้หลูอเมียอภิโกปะเนาะไอ้ไอ้หลูจုံแกอะคูจ้ะတော့ไอ้นี่มาตုတ်ตันเพ็ดပြီးတော့ဝင်နှန်းအင်ရာတွေဆောက်လိုက်ဒီတုတ်တန်မှာခေါင်းပြတ်တို့ပါတို့จုံတာလေနောက်ကလိုက်ပို့တာတို့ခေါင်းပြတ်တို့จုံတာပေါ့ဒီတုတ်တန်အမေကဘယ်လိုလဲဆိုတော့မနှက်မိုးလေးနိုင်เนาะအမေဘယ်လိုအခက်အခဲမျိုးတွေจုံနေจုံနေဖျားတော့အမေအမေရင်စုပ်ဥုံရှစ်ခိုးတယ်မေ ပုတ်ကိုယ်လေးလည်းအမေရှိခိုးမေတ္တာပို့တာပေါ့နော်အမြတမ်းပေးဝေကုန်လုံးဒီကနောက်နှစ်မြတ်တည်းအကုန်လုံးမြတ်တာပို့အဲ့ဒီအလုတ်ကတော့အမေရဲ့နှစ်တည်းအလုတ်ပေါ့ဒီဟာလေးကိုအမေအချိန်ဘလို့ပဲအခက်အခဲတွေကြုံနေတယ်တမီးရဲ့အမေရအောင်ရှိခိုးတယ်အဲ့လိုရှိခိုးပြီးလို့ရှိရင်အမေကျန်လှုပ်ဆရာရှိတဲ့အလုတ်လောက်ရတာပေါ့တမီးရဲ့ဒီတုတ်တာနေတိုင်းလည်းမလာဘူးလေတမီးရဲ့အလုတ်ကနေတိုင်းလ
ဒီလာတဲ့ရကြရင်တော့အမေကအဲနင်တို့ကတကယ်လောက်ရမယ်နင်ကဒီကလောက်ရမယ်လောက်ကြရမယ်နော်အဲမင်းလည်းစောစောထစောစောလှုပ်လှုပ်ရမယ်အဲ့လိုမျိုးပေါ့မအားတယ်ပေါ့တမီးရဲ့အလုံးမရှိတဲ့နေကြတော့လေဒီတိုင်းလေးပဲပေါ့အမေဒီမှာတန့်ရှင်းနေလိုက်လုပ်တယ်နော်ဒီအပါလေးလိုက်ပြီးတော့တပြည့်စီလေးလဲတယ်ဒီအမေမျိုးသားရက်တွေလိုက်ခုတ်ရှင်းနေပေါ့နော်ဟိုနေရာတော့အမေကမလဲနိုင်လို့တိတ်နေလို့မကောင်းလို့
ပြထားခဲ့တဲ့အခါကျတော့တမီးရဲ့မတိဘူးပေါ့အမိုက်ထုတ်လို့လို့ဘာလို့ပုတ်ပွားလာပြီးနာစောနေတော့မှအာအဲ့တော့ဆွဲမမြုပ်ပေးလို့ရမလားဆွဲမြုပ်ပြရမှာပေါ့ပတ်ဝန်းကျင်အနေနဲ့လေဒီတုံနိုင်ကြီးကနန်းနေတာလားမသိဘူးလို့အပြောခံတယ်အဲအဲ့တော့အဲ့ဒါလေးတွေပေါ့နော်ခလေးတွေလှုပ်ခိုင်းနေပေါ့ပုံကြီးလေးတွေကိုဒါလေးတွေတွေးတူဖို့ကြလှုပ်ကြပေါ့ဒါနန်းစောနေတာပတ်ဝန်းကျင်လည်းမကားဘူးအဘာညာအဲ့လိုပေါ့အလုံးမရှိတဲ့အခါလှုပ်ရှိတဲ့အခါကျတော့လေအဲ့လိုလေးပူစီပြီးမိရတီတွင်းတူရမယ်မနဲ့စောစောထကြမလုံးလောက်ရမယ်အဲ့လိုပေါ့အဲတော့အမေအမီးတွေကိုမေးပတ်ဆံရှိဈေးသွားပေးတယ်ဆက်မရှိတော့ကျုံတလို့စားတာပေါ့တမီးရဲ့အဲ့လိုပေါ့အဓိကဆန်းအဓိကလေးဆန်းတိုက်ကို၄ရက်ပဲစားရတယ်မေးအညာအဲ့တော့ဆန်းအဓိကဖြစ်တယ်ခုအဓိကအမေဆန်းနဲ့စီနေရအမေအတွက်အဓိကဖြစ်တယ်ဘာလို့ထမင်းကြော်ကျွေးလေးလို့ရတယ်နည်းမိုးလေးဟာလာပတ်ဆံမရှိဘူးခလေးတွေအစားပြေတာအဲ့ဆန်နဲ့ဒီဟိုနေတာအထီးကကျန်တာအမေကတိတ်ပြောင်းနေပြီအေးသူတို့ကန်ကောက်ရင်ကျက်သားချဲ့ရင်တော့နှစ်ကောင်ချဲ့ရတယ်တနတ်စာတယောက်တုံးပဲစားအယောက်30ကျော်ဦးအဲဒီလိုငမ်မရှိဘူးအမေမပတ်ဆက်မရှိဘူးငါငပိငါးတကောင်ဝယ်ပြီးတော့ငပိရဲ့ချက်တယ်အမေအဲ့လိုကျွေးတယ်အဲတခါလေးကြာလဲငပိတောင်းမှုလေးတွေဝယ်ပြီးကျွေးလိုက်တာပေါ့သမီးရဲ့အဲ့ဒါသူတို့လည်းစားကြတာပေါ့အဲ့လိုချင်းတော့ကြီးများလို့မရဘူးပေါ့မေတို့ရဲ့ဝင်ငွေပေါ်မှာလည်းမူတည်တယ်လေအခုချီးတဲ့ချီးတွေကလည်းဒီလိုရိုးရိုးတက်တဲ့အတိုးတို့တလာတိုးတို့ဗာမျိုးတွေမဟုတ်ဘူးတမီးရဲ့ဒီလိုမျိုးတွေမတ်တိုးတွေမူတိုးတွေအဲ့လိုမျိုးတွေအဲ့လိုမှချီးတယ်တမို့ဆိုမချီးဘူးတမီးအမေပြောပြမယ်အမေကခံယူချက်တစ်ခုဖြစ်အမေသေးတဲ့နေသည်ဒါလူတိုင်းလူတိုင်းပတ်သက်နေအများကြီးနဲ့ကုအမေ3600တို့ကုန်တာတို့ရှိတယ်3300တို့ကုန်တာတို့ရှိတယ်နော်ဟလာအဲ့ဒီမှာကိုကယောဂဖြစ်နေတာကိုဆရာဆေးကန်းတွပြလိုက်ပြီတမီးရယ်တွပြလိုက်တဲ့အချိန်မှာယောဂကြားလာယောဂကြားလာလို့ရှိရင်အမေမကုစရာမရှိရင်အမေစိတ်မစင်းရဘူးယောဂရှိရှိမရှိရှိဒီနေ့ဒီချိန်ခါမှာတည်ရမယ်လို့ပါလာရင်တိတ်ကိုတည်ပါဟုတ်တယ်နော်အဲ့တော့အမေကဆေးကန်းဆေးကန်းတွခဲ့တယ်အမေကိုအလကားကုပေးမယ်ဆရာဝန်လည်းရှိတယ်အမေမျိုးသားလည်းနင်မကားဘူးအချိန်မျိုးလာခဲ့အလကားကုပေးတယ်ဆရာဝန်ကဒါပေမဲ့တမီးရယ်အမေကအဲ့လိုမျိုးပေါ့ကြံတဲ့ယောဂကြီးကြလာရင်အမေမှာကုစရာမရှိဘူးဆိုအမေစိတ်ဆင်းရရအေးအမေဗမာသေးလေးရတော့နေ့တိုင်းသုံးဆွဲတယ်ဗမာသေးလေးတစ်ခွက်တမီးမနေ့မိုးလေး၄နိုင်ထုတ်တော့အမေကမပြည့်ရပဲရှိရှိတမီးညာစားလိုက်တယ်စားပြီးအဲ့ဗမာသေးလေးတစ်ခွက်တောက်ပြီးအမေအဲ့ကိုနေရတယ်ဘူးတွေနဲ့ကိုတွေစားဖို့ကိုရပြီးလို့ရှိရင်အမေဖျားရှိကိုတယ်ဖျားရှိကိုပြီးအမေပတ်သက်ရှိရင်ဈေးသွားပေးတယ်ပတ်သက်မရှိရင်ဈေးမသွားပေးဘူးပေါ့တမီးရဲ့အဲ့လိုပေါ့အဲ့လိုလောက်လူတွေကိုလူလိုတော့မြင်စီခြင်းလေနော်ပကုံးတစ်ပက်ကြမှာခေါင်းပေါက်တဲ့လူချင်းတူတူလူလိုပဲမျက်စိမြင်ခြင်းနဲ့နှိတ်ချတဲ့သဘောမျိုးနဲ့မမြင်သေးခြင်းเนาะသူတို့မကင်ခြင်းတဲ့လုပ်ကိုအမေတို့ကင်ပြီးလုပ်ရတယ်ဟုတ်လားသူတို့မလုပ်ခြင်းတဲ့လုပ်ကိုအမေတို့လုပ်ရတယ်အေးအဲ့လိုမျိုးလေးလူကိုလူလိုပဲမြင်တာအမေချိနဲ့တယ်အမေဒါပဲဥစ္စာဒါတွေကတော့အမေရှေ့ဆက်ရုံးကန်နေရတာတော့အမေဘဝပေါ့တာ